မင်္ဂလာပါ KM Football Tips Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့တကဘာလုံးကစောင့်ကြည့်နေကြတဲ့ကဘာဖလားခြေစစ်ပွဲအဆုံးဖြတ် Play-off ဂူလူပွဲတွေကိုအသေးစိတ်ခွဲချမ်းစိတ်ဖြာတင်ဆက်ပေးတော့မှာပါဘယ်အသင်းတွေကကဘာဖလားလက်မှတ်ဖြတ်သွားနိုင်မလဲကျွန်တော်နဲ့အတူခံမှန်းကြည့်လိုက်ရအောင်ဗျာ ဒီနေ့ညရဲ့ပွဲစဉ်၄ပွဲသုံးသပ်ချက်ပထမပွဲ Bosnia vs Italy Italy တို့၃ချိန်ဆက်ကမ္ဘာဖလားနဲ့လွဲချော်မဲ့အိမ်မှာစိုးကိုအဆုံးသတ်နိုင်မလား Italy ဟာနောက်ဆုံးပွဲမှာမြောက်အိုင်ယာလန်ကိုခြေစွမ်းပြနိုင်ခဲ့ပြီး Sandro Tonali ကအကောင်းဆုံးဖော်ပြနေပါတယ် Bosnia က Wales ကို penalty နဲ့ဖြုတ်ချလာလို့ယုံကြည်မှုရှိနေတယ်အဆင့်တဲကွာခြားချက်ကအပြေဖြစ်သွားနိုင်ပါတယ် Italy ကပဲပွဲကိုထိန်းချုပ်ပြီး 0-3 ဆိုတဲ့ရလဒ်နဲ့နိုင်ပွဲရသွားပါဒုတိယပွဲစဉ် Sweden vs Poland Golden set Gio-Kroos နဲ့ Wayne Lewandowski တို့ကကမ္ဘာဖလားစီခေါ်ဆောင်သွားတယ်။ Sweden မှာ Isak နဲ့ Kulusevski တို့နေရာကြောင့်မပါနိုင်တာကအားနဲ့ချက်ပါ။ Poland ကတော့လူစုံတပ်စုံနဲ့လာမှာဖြစ်တယ်လို့ဒီပြသစ်လက်ထပ်မှာလည်းရှုံးဝဲမရှိဘူး။အကျိတ်နဲ့ရှိမှဖြစ်တယ်။ 1-1 တရေကနေ Poland ကအချိန်ပိုတာမှမဟုတ် penalty နဲ့တတ်သွားဖို့များပါတယ်။ Kosovo နဲ့တူရကီရဲ့ Kosovo ရဲ့တမိုင်းဝင်ပထမဆုံးကမ္ဘာဖလားအိမ်မက်ကိုအာဒါဂူလာတို့တားဆီးနိုင်မလားကိုဇိုဗိုဟာစလိုဗက်ကီးယားကိုလီဂိုသွင်းပြီးတက်လာလို့တိုက်စစ်ကအရန် hot ဖြစ်နေပါတယ်ဒါပေမဲ့တူခီယေမှာကယ်ဟန်အိုဂလူနဲ့အာဒါဂူလာတို့လိုပွဲကိုပြောင်းလဲပေးနိုင်တဲ့ခြေပွင့်ရှိပါတယ်အပြန်လန်ဂိုးတွေနဲ့တူခီယေ 1-2 နိုင်ပြီးကမ္ဘာဖလားတက်သွားပါလိမ့်မယ် Czech Republic vs Denmark နောက်ဆုံး6ပွဲမှာ29ဂိုးအထိတွင်းထားတဲ့ဒိန်းမတ်တိုက်စစ်ကိုချက်အသင်းတောင်းခံနိုင်မလားဒိန်းမတ်ဟာဟွိုင်လွန်နဲ့အီဆာက်ဆန်တို့အတွင်းနဲ့တိုက်စစ်အကောင်းဆုံးအချိန်ကိုရောက်နေပါတယ်ချက်အသင်းကအင်ကွင်းမှာမာကျော်ပေမဲ့အိုင်ယာလန်နဲ့ပွဲမှာပင်နယ်တီအထိကစားကြရလို့ဝဲပန်းနေနိုင်ပါတယ်ဒိန်းမတ်ကလည်းသူတို့ရဲ့အစရဒန်နဲ့တိမစ်ဆိုတဲ့ရလနဲ့နိုင်ပွဲယူတော့ဖို့ရှိပါတယ်။ကဲဒါကတော့ KM Football Tips ရဲ့ဒီနေ့ညအတွက်ကိုယ်ကြိုသုံးသပ်ချက်တွေပဲဖြစ်ပါတယ်။ဘော်ရာတို့ကဘယ်အသင်းတွေကိုအကြိုက်တွေ့နေလဲဆိုတာ comment မှာရေးပေးသွားကြပါဦး။ကျွန်တော်ရဲ့ Telegram Channel ကိုလည်း join ထားဖို့မမေ့ပါနဲ့ဦးဗျာ။အားလုံးပဲကံကောင်းကြပါစေ။